ကဲရှိနေတာဟာတော့အတိမဲတူမရှိလို့အတိကျတာဟုတ်တယ်ဗျာဘုရားအတိမဲတာလည်းဖြောင့်ပြလို့အတိကျတာဆိုတော့ကျွတ်တော့ဘုရားအတိမဲတာပြန်ပေါ်လာလို့ဆိုတဲ့ခါကျတော့အဲ့ဒီကျွတ်တို့ဖော်ရတဲ့ခင်ဗျားတို့တိုင်ကျွတ်တို့ဆူနည်းနည်းလေးဖော်ရနေပြီးတော့တဖြည်းဖြည်းဒီဖော်ရတဲ့ဖွင့်လိုက်ပြီဆိုတော့ဒီဖွဲ့တော်တော်သုံးကြတဲ့ဟာဒီဖွဲ့တကယ်မြင်လို့လည်းရတယ်ဟာဟုတ်တယ်ဟာတယ်ဟောဘွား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 ပြီးတက်လာပါတော့ဟုတ်ပါပြီဗျာအတကဘာလုံးဖြစ်လာပါဗျာအမတင်ပါလူတွေအဲ့ဒါကိုရှားနေတာရှားနေမယ်လို့လဲမတွေ့ဘူးမတွေ့ဘူးအဲ့ဒါဘာလို့လဲတော့လူမှာလွန်ကျူးမှုရဲ့ဖြစ်ရာလွန်ကျူးမှုရဲ့ဖြစ်ကြောင်းတင်ပါဒါတော့တွေ့နိုင်ပြီလားတွေ့နိုင်တယ်လွန်ကျူးမှုရဲ့ငြိမ်းချမ်းရာလွန်ကျူးမှုရဲ့ငြိမ်းချမ်းရာအဲဒီစစ်သားလေးချက်ပဲဖျားဟုတ်လားတင်ပါဒါမှဟောခဲ့တော့ဒါလူတိုင်းသိနိုင်တဲ့အဖြစ်တည်းအတွက်အရင်သစ္စာလို့ပြောတာသူသစ္စာလို့ပြောတာဟုတ်မှာတင်ပါဟုတ်တယ်နော်တင်ပါဒီသစ္စာကိုဘယ်လိုဘသူမှမဖော်နိုင်ရနေပြီးတော့ခုခရီးတို့ကျွတ်တို့ဖော်ထိုင်လာပြီတင်ပါဖော်ထိုင်လာပြီလို့ဒါကဘာပြန်တော့မှာမဟုတ်လားတင်ပါဗျာခရီးတို့ကျွတ်တို့ဖော်ထိုင်လို့ကျုပ်ဖော်ထိုင်လို့ကျုပ်ပဲနေတယ်ခရီးတို့ဖော်ထိုင်လို့ခရီးတို့ပဲနေနေဆိုတော့ဘာမှမပြောင်းတင်ပါကျုပ်လည်းအသက်တော့ကျွတ်ရှိလာပြီတပြောင်အောင်ဖြတ်နိုင်လေမဟုတ်လားဆရာတို့လည်းအသက်တင့်တင့်နဲ့နေထားပြီးတော့ရှိကုန်ကြပြီဟုတ်တော့ဒါလည်းဆရာတို့ကနေဘုသူ့ဖြတ်နိုင်လေဟုတ်တော့လားနော်ဥယျာဉ်စိတ်တည်းရလာတယ်လေသူဆိုဆရာတို့ဘုရားကြတာမဟုတ်လားသူသမီးတွေတော့တယောက်ဝရအောင်ဘုရားကြတယ်မဟုတ်လားတမဟုတ်တော့လားနော်ဥယျာဉ်ဆရာတို့ဘုရားကြတာဟုတ်လားဥကြောင့်မြင်လေဆရာတို့ဘုရားကြတာနော်ရတော့ဘုရားနဲ့သူတန်းသူကြီးတယောက်ဝန်သူတယောက်ဝန်လုပ်တာတင်ပါတင်ပါတမဘုရားနဲ့လုံးမလားတင်ပါပဲဟုတ်တမဘုရားနဲ့ငါဆိုတော့သူတို့ကမြေသိလာသိပြီသူတို့လည်းမကျေဘူးလို့ရောမကျေဘူးလို့ရောဘုကဲအမှုကြီးပါလို့ရဲ့လွန်မျိုးမှုရဲ့ဖြစ်ရာတင်ပါသူတို့ဖြစ်နေမှာပဲဖြစ်နေမှာပဲသူတန်းလေးကဆိုရက်တိတောက်တိတော့လို့ဖြစ်နေဒါလွန်မျိုးမှုသူတို့လွန်မျိုးမှုတွေနဲ့ဖြစ်နေမှာလားဖြစ်နေပါဘူးဒါဒုက္ခပဲလို့သူမသိဘူးတင်ပါอ๋อไอ้ลูกไม่ติดรู้เลยตัวเองว่าผมกูเลิกเลยผมกูยีบ่เนาะใช่มั้ยใช่กูยีบ่เนาะใช่มั้ยดูสิไอ้ลูกเนี่ยลูก PDF ก็ไม่บาแกเนบ่ล่ะใช่มั้ยเจอเนี่ยบ่เนาะใช่มั้ยแต่ว่าลูกไม่มาอ๋อแน่ๆมันสั่นจริงนะใช่อ๋อโหเนี่ยไปอยู่บัดเดี๋ยวนี้ก็ตั้วแม่อยู่เยสอวาจีเยใช่ดูมาได้อ่ะสุล่ะอ๋อดูไม่บาเลยใช่มั้ยใช่ဣရိယရှင်ညာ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 ဆိုဝါရီရတယ်ဆိုတော့ပါမေးတယ်။ဟောရှမ်းမရှမ်းမအင်းဆိုဝါမျိုးတွေဆိုတော့ဟုတ်တယ်အဲတော့ရေးရေးစားရှမ်းမတော့ဟာတော့ဝီဝီတော်တာမဟုတ်ဘူး။အော်ကဲလို့ဆိုတော့သူတဲ့မာနာမာနာဆိုသူ့ရဲ့ခုတ်တင်ကကြီးညာဒီမှာကိုယ်နေကြီးအောင်မာနာကြီးရခေါ်တာနော်ဒီမှာကိုယ်ခုတ်နေကိုတည်အောင်မလားဒီမှာเอวินสระเอาเรวินมาสระนะตาตางะตะมีดิแกมีกินีหาเนฮอจี้เนี่ยหรอล่ะเออเอาเค้าใส่ไปหางางามีบาหากาเปียวตะกะซินโนนัดเอามาบ่ล่ะสระแกมานะบ่ล่ะจึมก็ดงล่ะเนาะเออไอ้หลุบ่รู้ชินเนาะอืมตื้อตาบ่ไว้ท้ายแม่สระงางาบ่กูตื้อเฮาล่ะจึมเออตื้องานี่บ่มิ้นโนไหนเนี่ยนูกาเปียวตะกะนาเอาท่อไปเนี่ยบ่เลาะเอาล่ะเฮาล่ะကိုယ်အတို့ရဲ့ကြီးရတူမဟုတ်ဘူးလေတမအဲ့ဒီလေဟိုကြီးပါနော်အဲ့ခင်ဗျားတို့ရဲ့ကြီးရဘာသာဖြစ်နေပါနော်တမကျုပ်ပြောတာခင်ဗျားနားမလည်ဘူးလားတမကျုပ်ပြောလို့ပြောလို့လားတမပြောပါဦးခင်ဗျာပြောလို့မှန်းမရှိဘူးမရှိပါဘူးခင်ဗျာဒီအဲ့လိုပေါ်တာအဲ့တော့ခုနကလည်းမာနာရှိနေအောင်ပြုံးတယ်လို့ပြောတာတမတရားလာတာပါလေနှခါတော့မှာတော့ရပါဦးဟုတ်နော်တမပဲလူဖြစ်ရလေးဖြစ်တယ်ကျတော့ဘုသောမှုလဲနေတယ်ဖြစ်ရအောင်မတည်ဘူးခေါ်လားတမလူဖြစ်ကြောင်းဖြစ်တယ်ဘုသောမှုလဲကြောင်းဖြစ်တယ်ကံနဲ့ဝိဘက်တည်ဖြစ်တာမတည်ဘူးခေါ်လားတမအဲ့ဆိုကံဝိဘက်ကြည့်တာသုံးမှုလဲအောင်မတည်ဘူးလို့ဆိုရင်ဖြစ်ရနေဖြစ်ကြောင်းသိပါမလားသိပါပါဗျာလူမှမရှိလို့လားမရှိပါဘူးဗျာရှိနေမှလူအဖြစ်အရှိတကယ်ဘုဒ္ဓလဲနေတဲ့အဖြစ်ကြီးရဲ့အဲ့လိုရှိတမအဲ့ဒါအဲ့ဒီလူအဖြစ်အရှိရဲ့ဒါဘုရားပြောခဲ့တဲ့အတွက်အမှန်တရားပဲเนาะတမန်တရားပါဗျာကဲအရိယသစ္စာပဲဒါလူရည်ရဲ့သစ္စာပဲတမန်ဘုရားရဲ့သစ္စာမဟုတ်ဘူးလူရည်အရိယသစ္စာเนาะတမန်ဒီအရိယသစ္စာကြီးဟာတကယ်ကို
ရှိနေပါလေနဲ့သူတစ်စက်မှမသိဘူးဆိုတော့ပြန်လုံးလေဒီမှာအဲ့ဘယ်လိုညီချောင်းလုံးနေပါလားလုံးနေပါဘူးခင်ဗျဖြစ်ရနေဖြစ်ကြောင်းမှမသိဘူးလို့ဆိုလို့ရှိရင်ညီရနဲ့ညီချောင်းဘယ်လိုလုပ်ပြီးခေါ်ထိုင်ပါလားဒီမှာအပေါ်နေဘယ်လိုလုပ်ညီပါလားဒီလိုညီချောင်းလည်းလမ်းမယ်လမ်းမယ်အဲ့ဖြစ်ရလည်းလမ်းမယ်လမ်းမယ်ဒီမှာဟုတ်တယ်လားနော်ဒီလက်နေရှိတာနဲ့တို့တော့သွားမပြတာဘူးလို့မသွားဘူးလို့ဆိုရင်ခုနဖြစ်ရလို့ညင်ရလို့ဆိုတာရောက်ပါ့မလားမရောက်ပါဘူးဗျာဟာဒါဥယျာဉ်စင်ကြာကြာပါဦးခဏပါကြာနိုင်ခွဲတော့ပါပါနိုင်နိုင်ဒီချင်းပါအဲဝိဇ္ဇန်ဒီတတ်တော်လူကြတာဗျာဩနေချေတဲ့အဲသူကလို့လည်းမပြောဘူးဗျာဟုတ်ပါဘူးသူကတော့မရှိတော့ဘူးဝိဇ္ဇန်တတ်တန်ထားလို့ဝိဇ္ဇန်တသိတော်ရှိပါရှိပါသူဟုတ်လားဟုတ်ဟုတ်လားကိုရအောင်ပေးခိုင်းတာလို့ထင်းနေပြုတ်သေးတယ်ဗျပြောဦးတကြက်မှပြောဦးပြောလားဟာလာဟုတ်တယ်ကျုပ်နေမကောင်းဘူးကြားလို့လို့ပြောတယ်ဗျအဲယောဂဆယ်ကိုကြည်ရဲနဲ့စီလေးဝါလေးညွှန်းရင်းပေါ့ဗျစီလေးညွှန်းနေတယ်လောလောဆယ်ကစီကဘလို့များတော့မဟုတ်တော့လားယူတော့မကြီးမဲ့ပြောယူရတယ်ဟိုလည်းလောက်တာပြောဟုတ်ပါလေအဲ့တော့နေကောင်းတယ်မလားတရားကြီးလည်းခေါ်လိုက်တယ်ဟုတ်တော့ပါဟုတ်ပါလေဟုတ်ပါလေသူတို့အဲသုံးပါလောက်တော့ခေါ်လိုက်ပါလေအော်တယ်မှာပြောပြင်းနေတာတကယ်ပြောပြီး7နှစ်15နှစ်လောက်ဆိုရင်ပြောင်းနေတာပေါ့ဟုတ်လားဘောဘောလာခုလာနေမှာပါလာခုတော့လေးဒါတော့ဒါဝတ်ရသူလာတာပေါ့ငါမရဘူးယောဂကြီးကြီးတော့တော့တော့သူဘုံရောတော့သွားကြကြီးလို့ဦးရေးဝင်ရတဲ့ကျုပ်စီကိုရောက်လာတာလို့ဒီလိုထင်တာပေါ့နော်ဟုတ်လားဘောဘောဟုတ်လားဟုတ်လားဒီမှာဘောစီစီတော့ဘာဘာပါလဲခံကလာခံကလာခံကလာပါလားခံကလာရွက်တယ်ပေါ့ဗျာနော်အဲ့ဒီတော့ပါတနေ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 ပါဒီမှာအဲလွှဲချောက်ကလေးထဲမှာထည့်ပြီးတော့နည်းနည်းတော့ပါဘူးတော့တယ်တော့ရလာရှိသွားပြီလို့အဲ့ဘာသူကဘာကောင်းတာလဲအခါအခါတလေးလေးအကောင်းတယ်လို့ပြောတော့ဟာဒါမှမဟုတ်ဝိုင်းတိစားလာလားတိဘူးလားသူကသူကန်းကလာတော့တော့လေးထူလာမတူများတော့မများဘူးဒီနေ့မှာဘာကွက်နဲ့နှစ်ခွက်လောက်ပဲပေါ့နော်ဒီမှာဘယ်နဲ့တစ်ခွက်လောက်ညတစ်ခွက်လောက်ပေါ့နော်ဟုတ်တယ်မှာအဲ့တလည်းပဲချမ်းလို့ပြီးတော့လောချောင်းနဲ့တူတူသောတော့ဟောအားရှိပါနေရတယ်ဟာအားနေအပြည့်တယ်လို့မသိပါဘူးခုရံမဟုတ်လေဘုံဘုံမှာသွားလို့လာလို့ဟိုက်တိုက်ဟာတာနဲ့အေးအဲ့ဒါတော့သွားစားများပြတ်သွားလို့ပြားမသိဘူးရိုက်ရိုက်နေတယ်ရည်ရည်ထော်ရတယ်အားအားဘုံဘုံကအားနေနေသေးလို့ဟာအားလည်းမနေရဘူးလေမနေရနေမနေရနေပူကြလို့ဟောလည်းခွက်ကြီးနဲ့ဟာရည်နေမြားဘုံဘုံရိုင်းနေ။အဲ့တော့တောင်းဘုံတောင်းတော့မတောင်းတော့မတောင်းဘူး။ဒါဆိုရင်တော့မတ်တယ်ဘုံတက်တယ်ဆိုတော့မလိုက်နိုင်။ဟမ်။ဒါဆိုရင်အိုလိုလည်းဖြစ်ဖြစ်ပါပဲ။ဒေါညွန့်လှူထားတဲ့တောင်းဝေးကြီးတောင်းပါရှိတယ်။အဲ့တော့တော့ချရတော့ပါဘူး။ဘုံတောင်းဝေးကွာတော့မှာပေါ့။ပြောတော့ကိုင်းကုန်ကပဲထားတော့ပါခွတော့။အဲ့လိုထား။နေနေ။အော်ထောက်ပြရတဲ့ခါကံဘူးဘုံဘုံလက်လက်ကတော့တောင်းဝင်တော့လိုးလာပြီဘုံဘုံပါအောင်ဆိုတော့တောက်ကလေးကတော့မမကလေးပြောတာဒါလေးကတော့ခုလဲမယ်ဆိုဒါလေးကလန့်ထားတော့ဘမကတော့ညွန့်ကြည့်လိုက်ရင်ကိုတိတာပါဟုတ်ပါဟုတ်ပါဟုတ်ပါ तू ကလွတ်လည်ရပါတယ်တဲ့ငါလွတ်သွားလည်ရတယ်ဒါပေမဲ့ငါလဲတော်မှာစိုးလို့ပါတဲ့ तू ကတော့တောက်တာတော့တောက်တာဘုံဘုံရေကျတော့တော့သူ့လိုပါစိုးရင်လိုပဲအဘူအဘူကြည့်လို့ပဲအခုရှင်လေအခုစားရှင်လေအခုချင်းနေပါပြီမှာတော့ဟိုတပည့်တော်ဆိုတော့တိကဟိုကလေတပည့်တော်တရားလေးရလိုက်မယ်လှုပ်လိုက်တတိအယောသဟိုတရားလေးလိမ့်ပတ်လေလိုက်လှုပ်မယ်ဟိုကတခါထောင်းကြပါသုံးခါတော့ဆရာလေးရေနော်တပည့်တော်တိတ်လိမ့်ပတ်လေလာပြီတရားဟုတ်လိမ့်ပတ်လေနောက်တစ်ခါကြာတော့ဟိုကနောက်တစ်ခါကြာတော့ပြီးတာပဲဟာဟာငါတော့မလို့ဟိုကကိုရောက်ပြီဖုန်းဖုန်းအမိန်ပေးလိုက်တိုင်းစီရင်တော့တာပဲစီရင်လိုက်နောက်ဆိုဒီရဲ့စီရင်စရာလေးကိုခုကတော့ခွဲ့လေးဒီမှာအဲဘုရားရဲ့ပိဋကဖွဲ့ဒီမှာဘုရားဘာသာလည်းမဟုတ်ဘူးဘုရားရဲ့တပည့်လည်းမဟုတ်ဘူးပိဋကပိဋကဒီမှာဘုရားအခုတေချာပြောကြတာသူ့မှာပိဋက၄ခုရှိတယ်တဲ့ဒီမှာဗျာဘုံကြီးပိဋကတဲ့ဘိက္ခုနီပိဋကတဲ့ဒီမှာတက္ကပိဋကတဲ့တက္ကမပိဋကတဲ့အဲဒီပိဋကတွေကအရိယာတွေဖြစ်ရဲ့အဲ့ဒါပိဋကပဲတဲ့ဒီမှာဗျာအရိယာဆိုတာသူပြောတဲ့ဆရာခုနလွန်ကျူးမှုဖြစ်ရာတန်တခုတော့ဒီမှာလွန်ကျူးမှုဖြစ်ရာဆိုတော့သူ့ရဲ့ပြတော်ဝင်အကြောင်းရှိလို့အကြောင်းရှိလို့ဖြစ်တယ်အကြောင်းဟောငိမ့်ရာဟောငိမ့်ချောင်းဟောငိမ့်ချောင်းအချက်လေးချက်ချက်ဒါသူ့ရဲ့ဟိုတယ်ပဲဟုတ်တယ်မလားနော်အဲဘုရားရဲ့ပြောစကားဘုရားရဲ့အတန်ဖြစ်တဲ့အတွက်ဘုရားရဲ့အတိဖြစ်တဲ့အတွက်ဒါသစ္စာဟုတ်တယ်မလားနော်
ไอ้กิสาคุณน่ะลุโลกะเนี่ยกิสาใช่มั้ยลุโลกะเนี่ยกิสาลูกฤดีกูก็เนาะบ่เนาะครับครับลุโลกะตู้บ่ตีพะย่ะบ่ตีแต่คาจะตู้บอกได้หาบ่ตีดอกล่ะบ่เนาะใช่มั้ยครับครับมีสิกาဟုတ်တယ်လူသားစီကအဲအောင်ပြတာပေးတယ်ဘုရားရဲ့ပရိသတ်များဒီမှာပရိသတ်ဝေများဆိုတာဒါအခွင့်အရေးပဲအာအဲဘာသာတာဒီဟာပဲဒီဘွဲ့ပဲနားနေအောင်ဆိုတော့ကဘာလုံးဆိုင်ရအခွင့်အဲဘာလို့ဒီရောက်မှာညီမရောက်ရောက်မှာပါဗျာကဘာကြီးလုံးတာနေလေဘုံကလည်းအပြားကနေအလုံးကြီးတော့ဖြစ်သွားတဲ့ဟာဖြစ်သွားသေးတာဆိုတော့အမေရိကန်နှုတ်ဆွေလည်းရောက်နေတဲ့သူကအဲ့ဒီဟာအဲ့ဒီဒါလူတွေကြီးချောင်းဘာတို့ကမပြောနိုင်ဘူးဟာပေါ့ဒီမှာကာရယာမင်းကြီးလည်းမပြောနိုင်ဘူးပေါ့နော်ဒီမှာယာမင်းကြီးလည်းကာရဟိုရင်းနေလည်းပဲဟိုရင်းနေလည်းမပြောနိုင်ဘူးပေါ့နော်ဒီဘယ်လိုဆိုင်နေလဲပြောနိုင်ဘူးဘာတို့ကပြောနိုင်ဘူးခုအမေရိကန်မှာဆိုရင်တော့သမ္မတလောင်းနှစ်ယောက်ကတိုက်နေကြတယ်နော်ကဲဒါဆိုရင်တို့ဘယ်အမှန်နဲ့လို့ဘာတို့ပြောနိုင်လဲကျွန်းနေမှာပြောနိုင်အောင်နော်ဟုတ်ပါဗျာတကယ်လို့ပြမှာပဲတခုခုဒါတော့သိသွားလို့ရှိရင်တော့မှန်တာကိုလေးချာကိုလူတွေရန်တည်သွားမှာပေါ့လားအဲပြောတဲ့သူကတော့ဟိုကမပြောတော့အောင်ဖြစ်လာမှာပေါ့နော်ပြမှာဗျာအခုကတရုတ်နဲ့အမေရိကန်နဲ့လည်းပဲခါရဲဟိုလိုဖြစ်နေကြတာညှဉ်းခုံနေကြတာလည်းရှိရလေဗီယက်နမ်ကနေပြီးတော့တရုတ်ပင်လယ်ထဲမှာထောင်ပင်လယ်ထဲမှာရှိနေတဲ့ကျွန်းတွေဟာသူတို့ကျွန်းတွေရဲ့ဘယ်ပိုင်လဲအဲတရုတ်ကမဟုတ်တဲ့တာသူတို့ပြောတယ်ဟိုလိုညှဉ်းနေကြရောညှဉ်းနေကြဒါကလည်းကိုယ်ကတိုက်ခိုက်နေကြတာပဲเนาะအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်တရားလူချင်းလူရဲ့စော်ကားတာမလုပ်အောင်ခလားတမကဲအဲ့ဒါတကယ်သူတို့မသိလို့လုပ်တာပါเนาะတမမငင်းချတဲ့ဟာကြီးဖြစ်မှာကြီးကိုကြောက်စရာကောင်းတာပါเนาะကြောက်စရာပါဘုရားအဲ့တော့ဒီဟာအဲ့ဒီမငင်းချမဲ့ဟာကိုဘယ်စနစ်နဲ့တို့ကဒီလိုဖြန့်ဖြေးပေးရမလဲလို့ဘယ်ပညာရှင်ဘယ်ပဘောခဘယ်ဘောခချုပ်ကြီးမှာလောက်တည်တမเออအလေးနှတော့ဖြစ်တယ်ငါတို့တို့တွေကတည်တာဘောလို့တည်တာတို့ကလည်းဗာဉဏ်ရှိလို့တည်တာဆိုဟုတ်ဘုရားပြောကြတာတည်တာဘုရားတည်သွားတာဘုရားလည်းပဲသူ့ဘုရားနဲ့တည်တာလို့ဟုတ်ဆိုတယ်တကယ်ကိုလူတွေရဲ့အဖြစ်တွေကိုသိကြရတာဝိဘတ်တွေကိုဝိဘတ်တွေဝိဘတ်တွေကလည်းပဲသူမြည့်ကြည့်တာဘူးတပတ်မမြင်ဘူးဗျာဥပမာမင်းတို့ရေမှာကားရှိတယ်ဆိုတော့မင်းတို့ရေကားဘေးကိုနှဖြုတ်ခြင်းဖြုတ်ထားစက်တွေလည်းပြက်နေတယ်ဆိုရင်ဖြုတ်ထားဖြုတ်ထားပြက်ဆိုရင်အဲ့ဒါယူကားလို့မြင်ရလားမမြင်တော့ကားမရှိတော့ဘူးလို့ပဲကားရှိတော့ဒါတွေအကုန်လုံးကိုမြင်လိုက်တော့ကြာသူတို့အိမ်ကားအစိတ်ပဲနေအကုန်လုံးရှိပါတယ်ဟာဒါတွေစုလိုက်ရင်ကားပါပဲလို့မြင်လိုက်တော့ကားစုနေလို့လားစုနေဘူးဘာဘယ်ကတခြားဖြစ်နေလဲဟုတ်လားဇက်ကနေဘယ်ဆက်ကဘယ်ဆက်ကလေးပိုက်ကလေးကတခြားဖြစ်နေတယ်အော်ဘယ်စလင်နာတခြားဖြစ်နေတယ်ဘယ်ဘေးစလင်နာတခြားဖြစ်နေတယ်ဟုတ်တော့လားနော်ဒါဆိုရင်ဘယ်လိုလုပ်ကမှသိမလို့စိတ်ပိုင်းညော်လားတမကဲမင်းတို့လောက်တာတွေလဲဟုတ်စိတ်ပိုင်းနေပဲဩကဲမင်းတို့လင်မယားယူထားတာယူတော့ယူတာပဲဟောစိတ်ပိုင်းဖြစ်နေမင်းတို့ဆိုတာရှိနေတာတရားလို့တမဟုတ်တော့လားတမအဲဝိဘတ်တွေကွာဝိဘတ်တွေရှိတာပါဘာလဲအဲဝိဘတ်တွေကိုဒါမင်းတို့ထားပြီးတော့မဟုတ်တာတွေမလုပ်နဲ့တော့ဆိုပြီးတော့ကွာနေပြီးတော့အရိယာနဲ့ထိန်လိုက်တဲ့အခါမှာတော့ဒီဥပဒေပေါ်မှာမိပြီးတော့ဟောမထတော့ဘူးနော်အဲ့လိုဝိဘတ်ဆိုတာကိုပြောချင်လို့ပါဝိဘတ်ဆိုတာစိတ်ပိုင်းနေစိတ်ပိုင်းဆိုတာလူတိမှာလားမတိဘူးခင်ဗျာကဲမင်းတို့ဖုန်းထဲမှာဟွာရီခေါ်ရတယ်ဓာရီခေါ်ရတယ်ဘုကလုံးနဲ့ရတယ်ဒီကလုံးနဲ့ရတယ်ခလုတ်တွေအများကြီးနေတယ်ကဲမင်းတို့တိလားတိပါဟောစိတ်ပိုင်းနေခွာစိတ်ပိုင်းအဲ့ဒီစိတ်ပိုင်းနေကိုမတိတဲ့လူကနည်းနည်းပဲသုံးနေတာတို့ဆိုရပြောလို့ရနေနားထောင်လို့ရတော့တော့နေတာဟုတ်ကုန်လေကဲဆရာလေးဆိုရင်တော့ပြောတော်တော်များများပြောနိုင်တယ်ခေါ်နိုင်တယ်စိတ်ပိုင်းနေရသူတိရတဲ့တရားတော်တော်တော်ထပ်ဖို့ယူဖို့ပါတမဟုတ်ဘူးနော်တမဟုတ်ချူဆိုလားဒီစိုင်းဆရာကြီးတမသူဟောပြောဝဲတမဟောခါကျဟောခါကျပဲသူကလည်းတမအာသူဖို့ကိုင်နေပြီတော့ဘာလို့လို့ရရဲ့နဲ့ဘာလို့ပြောရနော်တမဘာတင်တင်လဲရရဲ့နဲ့ဟောပြောဝဲမှာနော်ဒါပြီးဟောပြောဟောထုတ်ထုတ်ပြောလားဘုဖို့တတ်တာဟောဒီမှာအစိဘဲညီတည်တာမဟုတ်လားဒီမှာကဲဖို့တွေ့နေရပြီပဲတည်နိုင်ရလားတည်နိုင်တယ်စိဘဲညီများအိမ်စိဘဲညီတည်ရပါနော်ဒီမှာအစိဘဲညီကိုတည်ရဆိုကိုုံးတော့နဲ့တည်ရလားဒီမှာဟိုဖို့ရှိတာတိုင်းတည်ရမဟုတ်ဘူးဒီမှာကိုုံးတော့နဲ့တည်ရဟိုဖို့ရှိတာကိုကိုုံးတော့ထဲမရရင်တည်ရမှာမတည်ဘူးအဲကိုုံးတော့နဲ့တည်ရဖြစ်တဲ့အတွက်အဲ့ဒါရဲ့
say by a Miana over. Hold on, Miana, so Miana, we are all alert to Peter. I don't look at it. Hold on, hold on. Together, we were got two good idea, two she had the other. Do a say like this, a council or not. To me, I say, Jarve, Jarro Dira, or not. Google and let you say anything as well. Oh, good, no good idea, or not. I mean, we were Jarre Hajaro, said how she don't see her. Say, there's a man to go now, be up here to set her up. They don't like it, set her on it. Or do my say, when she knew that to go. Kali dan Chevrolet, saya ni ini mana supir ni dah nak terhalu, kan? Kemal, kemal tu wajah saya ni hilu hari hilu malam, kan? Sebab ni sih cahaya. Cahaya, luar dah teh. Kalau ni usah hilu, ni mahu tuan, kan? Saya ni, saya ni. Tapi, eh, kah, biar dia tu dia lo, hari yang kali berhal, kah saya ni malu. Tu lo bau mian lah, mula. Tu lo bau mian dah, kemal. Bau mian dah, gua kujua mian, kan? ก็จะได้เยอะเลยเนี่ยเราขึ้นมาก็ได้ก็ได้ลงมาก็ได้แล้วกูจะอะไรขึ้นมาไอ้ที่กูไปเดี๋ยวชินนะพอเนี่ยตู้เสียไปตู้มีมาบ้างแล้วเนาะตู้เสียไปมีเนี่ยสระกูไปกูเสียของมาแล้วกูไปกูตีเองขนาดตอนเดียร์ที่ผ่านมาตอนเดียร์ที่ผ่านมาหาที่กูไปเจอเราเก่าหัวที่ไปเจอเดียวกูเดียวหาเราไปเจอเทวนาเราจูอะไรกูโอ้โหอะไรกูจูเจ็บหายอย่างนี้ใช่ไหมไอ้เราลุ้นอยู่อย่างนี้ใช่เนาะกูมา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 ลุ้นอยู่เนาะ ไอ้เราลุ้นอยู่อย่างนี้ใช่เนาะกูมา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 ลุ้นอยู่เนาะแต่พอกำคันไหนกูมาใช่ไหมแต่กำคันไหนเนี่ยเขาจะเอากูเนี่ยไม่ได้ไปขายพี่มาบ่เนาะไอ้ลูกเสือเขาจะเอาไอ้วัวดีลูกเชียไอ้วัวกูตามมาบ่ละแต่ถ้าเราเรียกแม่เราบ่เนาะไม่ใช่ไม่ใช่กูตามมาเนี่ยจะทำบ่เนาะทำไปเพราะมึงใส่มาเก่าจะเลยอะไรเก่าดีเก่าดีเฉยๆทุกอย่างใส่มาเก่าจะใส่ตัวตัวเลย เออเส้นตัวราชาก็เส้นกันก็คุยเช่นนั้นเนี่ยเส้นมันก็ได้ตัวที่ยงจีนะปีละเออตัวที่ยงจีนะก็เส้นเข้าดาวเว้ยตัวที่เลยเส้นเข้าดาวเว้ยมาหน้าจีนเลยเส้นเข้าดาวเว้ยโอ้ที่นี่เราตัวที่ยงจีนะเราได้ที่ตัวคุยที่สารุสานเส้นเข้าดาวเว้ยพี่สิเส้นมหูดก็เส้นเจ็ดดีเส้นเจ็ดดีขอรับว่ากิลิตาสระก็เส้นเจ็ดดีเจ็ดดีลูกเอาเดี๋ยวต้องลงมาเขาเลยเจ็ดดีเส้นมาเขาเจ็ดดีที่นี่เราเนี่ยก็ว่าเอเดอร์เมียเบี้ย นอกจากโจ๊กจีจ๋าแล้วเออว่าอะไรเนี่ยอะไรเนี่ยสารีเป็นเนื้อว่าเอาไว้อะไรกันกูว่าเขาไม่จีบเลยจุกเนื้อว่าไม่ได้กูจะไม่ได้เลยแล้วมึงเอาใจยังไม่ได้เลยกูบอกกูเองกูมึงก็ได้พูดเลยตู้กูเลี้ยงมึงกูอะไรเนี่ยไม่ได้กูจะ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 ไม่
ို့မိဘရဲ့ဆက်ဆံရေးရရှိတာပါမိဘကတော့ဖြစ်ကြတယ်တမန်သူတို့ကဘယ်လိုလဲပြည့်ရလူလေးမဟုတ်သူနေရတယ်ပြည့်ရလူလေးသူ့သမီးလေးတယောက်ပါလာတယ်ကြောက်ကြောက်လာတော့လေတမန်သူ့သမီးရဲ့လက်ချောက်လာချင်ဝင်တယ်လေတစားမမို့နေပါ့မယ်အီနေကြီးနေတယ်ဟုတ်ရဲ့အဲ့လိုဖြစ်နေတာဟုတ်ကလည်းမြင်တယ်မျိုးပဲဟာလည်းမနေပါဘူးကလေးတွေချစ်ကြကောင်းတာဟုတ်တယ်ဘလို့ကဒီကလေးဆိုအဲ့ရတဲ့အနေလို့ရုံကိုရာများတယ်မှန်ပါဘူးလူနေကြည့်နေရဖြစ်တယ်ကကျောင်းကျောင်းလာတာတယ်လူနေရာလေးမှာတဲတာဟုတ်လည်းခုံပါတဲအရင်တော့ကြောက်ပါပါအဲ့လိုတဲ့နေရာလေးမှာတိတ်ထားတစ်ဆက်မှမဟုတ်ဘူးတကယ်သူကားလေးနဲ့လဲပြီးကြောက်နေရောင်းတာဟုတ်ပြေးစီမော်လမြိုင်စီဒိုဝဲစီသူကားနဲ့သွားသွားရောင်းတာဆိုတော့ကျတော့အဲ့တော့ကျွတ်ကြောင်းဝင်လာတာပေါ့နော်တော့လည်းမတွေ့ဘူးခုလည်းမတွေ့ဘူးအောင်တည်နေခုတော့ပဲရောက်နေလေအောင်တည်နေတာအောင်တည်နေဇန်ကိုတောင်းကြာခေါ်တော့မှတကယ်လို့ကခိုးလို့ကလည်းနဲ့ဆက်လို့ရတာတင်ပါအောင်တည်ဘောအရင်တော့ကသူကတိုက်ခမ်းမှနေရတယ်အဲ့တိုက်ခမ်းမှအဲ့တော့ပြစ်ခတ်တယ်လဲဆိုဘယ်ပြောဆိုမှာဟုတ်ပါအဲ့တော့တွေ့နေတဲ့နေပေါ့လေမတွေ့ပါဘူးဩအေးအေးသူသမီးလေးလာငိမ့်တာလေဟုတ်တယ်အဲ့လေလည်း6လရှုံသွားရောဟောတယ်မှာခြိထားလည်းဘာမှမရှိဘူးထိထားလည်းဘာမှမရှိဘူးဘာမရှိဘူးဆိုတာမတိနွန်းလားနေနေဟိုရီမောနေတာသွားတယ်သွားလိုက်တယ်သူလက်တွေခြိတယ်ဟောအဲ့တော့တပည့်တော်ကငငယ်လုံးကလည်းပုံနဲ့တွေ့တော့တပည့်တော်ကတော့ဟိုတပည့်တော်တငယ်ချင်းနေဆိုတော့အမျိုးမျိုးသူတို့ဘဝတွေအမျိုးမျိုးတွေဖြစ်ကြတပည့်တော်ဘဝငြိမ့်နေဗျာ
เออแม่บัวใหญ่น่ะแหละหรอดิผิดตาไงไงเนี่ยเสียกองเนี่ยတွေ့ထားတာလေซูโลซาซาเวเทတော့ยောက်မသွားပေါင်းကျင်ကောင်းလို့ပြောကြတော့ပေါင်းကျင်ပါဗျာဘယ်ငယ်ငယ်တော့မဲဖေတို့မဲဖေတို့อ่ะကြီးတဲ့လူတွေတော့သူတို့ဆုံးမခဲ့ပြီဒါပေမဲ့သူတို့တရားဘက်ကူရောက်လာပြီဆိုတဲ့ခါကျတော့မင်းတို့ကြားတဲ့ခါကျအဟုတ်တယ်နောက်တယ်တိတ်မို့တော့ဖြစ်လာတော့ဟောအဲ့ခါကျမင်းတို့ညင်သွားတာလို့ပြောကြတယ်ဟုတ်ပါဘူးအဲ့ခါကျမင်းတို့လည်းအဲ့လိုဖြစ်လာတာလို့သူပြောပါဗျာဟုတ်တယ်ဗျာဒါပြီးတော့တကယ်ကျင်းတော့လူကြီးတယောက်ရဲ့ပုံတရာဟာကလေးစိတ်ပိုင်းနေလာစုနေတာအဲ့ကြောင့်လို့ကလေးရဲ့စိတ်ပိုင်းเนี่ยကိုဖူးပက်တယ်ပဲဟုတ်ပါတယ်အဲ့ဝဲနေစုနေဆိုတော့ကြပါဘယ်တော့ငါဘယ်တော့ပဲဘယ်လိုလေ့ကျင့်ထားလို့ဖြစ်တာပါလို့ဆိုဘယ်ပြောနိုင်ပါလို့เนาะအခုဘုန်းဘုန်းတပည့်တော်ဝိပက်ကြီးလို့ဘုန်းဘုန်းနဲ့ငငယ်လေးနဲ့တွေ့တာဘုန်းဘုန်းမယ်ကျန်တဲ့ဘုန်းကြီးဟိုမှာတပည့်တော်ဟုတ်တယ်အဲ့လိုအဲ့ဝိပက်နေမှာပေါ့ဝိပက်ပေါ်တာအဲ့လိုပါပဲတကယ်တော့ဘယ်သူဖြစ်ဖြစ်အဲ့ဖះအဲ့ဒီဝိပက်ဟောတယ်အဲ့ကံလည်းဟောတယ်ဟုတ်တော့တော့ဖြစ်ရတဲ့ဖြစ်ကြောင်းဖြစ်ရကံဖြစ်ကြောင်းကဒါဝိပက်ပေါ်နော်အဲအဲ့လိုကနောက်ကြတဲ့ခါကျတော့ဟောငြိမ်းရနဲ့ငြိမ်းကြောင်းဆိုတာကျတော့အဲ့ကံနဲ့ငြိမ်းတာနဲ့အဲ့ကံနဲ့ငြိမ်းကြောင်းပဲမဟုတ်လားတော်လို့လူမှုပဲကွာမသိနိုင်ကြဘူးရှိမှာပါဘာကြောင့်မလို့ပြောတယ်လားသူပြောတယ်လူတွေသိတယ်တဲ့သူလုပ်တယ်ဆိုရင်ပြလိုက်လူတွေလည်းလုံးတယ်ညင်းနိုင်တယ်လေပုံဟုတ်တယ်တူပြီးသွားတယ်လူတွေလည်းပြီးနိုင်တယ်လို့တီချက်သုံးချက်ကိုတီချက်ချက်ပြောပြီးတော့ကိုပြန်တရားဟောခဲ့တာဟုတ်ပါဘူးဒါမှမဟုတ်တရားကုန်တော်၆ပါးလေတန်တိတိကိုခုလိုက်ပြောတာဟုတ်တော့ဟဲ့ဘာမှအဲ့ဒီချက်ကလေးကဘာမှတရားဟောရင်ထောက်ထားပြဟုတ်တာဘောဟုတ်တော့ဒါဒီဟိမင်းတို့ဘာရဲ့ကျေးဇူးတရားလို့ပြောပါဟုတ်ပါဘာအငယ်လေးလို့ဟုတ်တယ်အခုကတော့တရားမရဘူးဝိဘတ်ကိုလည်းဘုံတည်နေပြီတော့ဘသူဖြစ်ဖြစ်လေအဲ့ဝိဘတ်ကိုမြင်နိုင်တော့ဟောသူ့ဝိဘတ်ကြောင့်တန်ညာလဲတာဆိုခွင့်လွတ်နိုင်တယ်ဘုံတော့ဒါမှမဟုတ်ဆိုရင်အခုမှလည်းစူးတော်နေနဲ့မာမာနာရည်ပဲဆိုဖြစ်ရပါအဲ့အခုကျတော့တပည့်တော်စူးတော်မရှိတော့သူ့ဝိဘတ်ကိုမြင်တော့ဟောသူတို့မသိဘူးဘာဘာပြောတာလမ်းဖြစ်အောင်မှဖြစ်အောင်မှပဲဘာဘာလေအဲ့လိုမျိုးပြောပြောကြတယ်တပည့်တော်ဟေးဟောတာဝိဘတ်မမြင်သေးဘူးဘာတော့တာမီဒီယာလည်းပြီးလို့နော်ဘာဘာတော့ပြောအဲ့လိုတော့မပြောနိုင်ဘာဘာတော့အဲ့လိုဝိဘက်လိုလည်းမပြောနိုင်မသိသေးမှမသိသေးတာဟုတ်ဟေးအဲမသိတာကွာအတိတ်ကောလာလည်းဖြစ်တော့သူကသိတာလည်းဟာဝိဘက်ကိုရတော့ဟုတ်ပါဘူးဟုတ်ပါဘူးဘာဘာကဝိဘက်ကိုဘာဘာမထုံနိုင်ဟုတ်တော့ဆက်နိုင်ခွဲပြီးခွဲရမယ်အဆုံးကရမယ်အဆုံးကတော့ချိုးရည်တော့ဘုရားဝမ်းမိတော့လေ